ไอ้ไซอ่ะนะอันนั้นเนาะอันนั้นดาลูกเป็นเนี่ยกูอกูมะลุกูนี่นานๆมะลุก้าวๆมะก้าวๆเนี่ยลูกเกลียวไปอ่ะตะเกเก้าครับเบยอ่ะดาเราปฐมมาตรงอ่ะเรากูมาไม่ดุริยะเนี่ยเจ๋งยောက်ลาได้อะยะดาเราตลอดก้าวอ่ะกูนี่เรียนมะลุอ่าอปูจ่อญาพี่ပြောดาหมดตะเกเก้าเนี่ยโอเคครับ ကိုယ့်ရဲ့ထောပတ်သမင်းကိုဒီနေ့နာမည်စပေးတာပေါ့ဒါနာမည်ပေးကင်မွန်တက်အဲ့တဘောလေးပါပဲအဲ့တော့ထရီထူးလည်းအရင်ကြီးစဉ်းစားထားတာမဟုတ်ဘူးအာကိုနန္ဒထောပတ်သမင်းဆိုရဲ့ပေးထားတယ်ဒါဒီနေ့နာမည်ပေးမိတ်ဆက်တာပေါ့နော်မိတ်ဆက်တော့မိတ်ဆက်တာမှာလည်းဒီနေ့ဒီချိန်ကာလကအားလုံး lockdown လုပ်ထားတာဖြစ်တဲ့အတွက်ဟိုလူက9ယောက်တက်ပို့ပြီးစုလို့မရဘူးအဲ့ဒါကြောင့်မလို့ကိုဒါ3ယောက်တစ်ဖြတ်3ယောက်တစ်ဖြတ်ပေါ့နော်3ယောက်4ယောက်ပေါ့အဲ့လိုအချိန်လေး ချင်းသုံးချိန်တော့ဖွဲပြီးတော့ဟိုမီဒီယာတွေကိုအသိပေးမိတ်ဆက်ခြင်းဖြစ်ပါတယ်ဒီနာမည်လေးနဲ့ပဲတို့တွေအခု license ၆မယ် license နဲ့ချောက်ထားတယ်ဒီလိုဘုံနဲ့ပဲပေါ့ထောပတ်သမင်းကိုတော့ဒီနာမည်ဒီလိုဘုံနဲ့ပဲပေါင်းပါတော့နော်အာငယ်ချက်စတာထောပတ်သမင်းရောတော့ဇွန်တုတ်ထောပတ်သမင်းရောတော်တော်လေးကိုရတာကောင်းတယ်ပြီးတော့အာပြုံးမေလို့စနေတင်နူးတွေလာတဲ့အချိန်မျိုးဆိုတော့လည်းမှာတွေ့တယ်တော့ဒီဒိနာကိုမိတ်ဆွေပေါင်းတဲ့နေ့အတွက်ဆိုလို့ရှိရင်မှာပေးတယ် ကြောက်တာကောင်းလို့လေစားနေကြလို့ပေါ့။ဟုတ်ပြီ။ဘယ်မှာမြင်ရလားဆိုတော့စဉ်းစားရှိတော့ဟဲ့တော့ကောင်းပြီ။ဟုတ်ပြီ။ဘယ်လိုလုပ်ချင်ပါလဲ။စတာဝုတ်ရဲ့ကြိုက်ပါတယ်။ဘယ်လိုလုပ်အောင်။အဲ့ဒါကျွန်တော်တို့ကလည်းစားနေစီပါပဲ။ဒီပြီးခဲ့တဲ့2018စကူးပြန်လုပ်တဲ့ကာလမှာကိုယ့်ရဲ့နှုတ်ပညာဒုတိယဘဝမှာနှုတ်ပညာအလုပ်ကိုတန်ဖိုးထားတယ်လို့ပဲပေါ့။ဒီအလုပ်ကိုဒီ
ဟိုဘယ်လိုပေါ့မလဲအရင်အားဖြစ်စီဟဲ့တကဘာလုံးကဆိုင်နေတဲ့အချိန်မှာကို့ကိုဂျုံမိသားစုစာဝတ်နေရအစတော်တော်လေးအဆင်ပြေသွားစီတယ်လေအဲ့ဒီအတွက်လည်းကိုအခုစိတ်ကူးထားတဲ့ရန်ကုန်မြို့မှာကိုဖြစ်ချင်တဲ့ဒီနေရာတစ်ခုမှာပေါ့ဒီကိုနန္ဒထောက်ပတ်တမဲဆိုင်ဆိုတာတော့အချိန်အတိုင်းတာတစ်ခုမှာဖြစ်လာမှာဒီနေ့ဒီကိုနန္ဒဆိုတဲ့နာမည်လေးပေးပြီးတော့အများဆုံးလိုဂိုမိတ်ဆက်နိုင်တာကပထမအဆုံးကျေးဇူးတင်ရမှာကိုတင်မြင့်ကိုရဲ့ဒီဇိုင်နာကြီးပေါ့သူကို mark လေးမှာဒီလိုဂိုလေးနဲ့ကိုလာပေးတယ်လာပေးတဲ့အချိန်မှာတော့ဒီလိုဂိုလေးကဒီမျက်နှာလေးကတော့ကိုမျက်နှာမဟုတ်ဘူးပေါ့ဒါပေမဲ့ကိုတို့ကဒီလိုလေးလုပ်မယ်ဆိုပြီးကိုပုံလေးပေးလိုက်တယ်သူအများဆုံးလုပ်ပေးတယ်ဒီ mark လေးလည်းလုပ်ပေးတယ်နောက်ပြီးတော့ဒီ vanine ဆိုလည်းသူမနေ့ကတော်တော်အလုပ်တွေရှုပ်တဲ့ကြားထဲကနေပြီးကိုအကောင်းဆုံးလုပ်ပေးတာတကယ်တမ်းတပွဲနှစ်ပွဲအားပေးရင်ကိုပျော်နေခဲ့တဲ့ကိုတို့ကအခုဆိုရင်တကယ်ပွဲကိုယာနဲ့ချီပြီးတော့ဝင်လာတာလေအဲ့လိုမျိုးဆိုတော့ဒါစီးပွားရေးတစ်ခုဆိုပေမဲ့လည်းအလုပ်တစ်ခုကိုကိုတို့တန်ဖိုးထားပြီးတော့ကိုတို့အားပေးတဲ့ customer တွေကိုတပွဲချင်းကိုကိုတန်ဖိုးထားပြီးတော့တရားလုပ်အတကားတလေးဆိုကိုတရက်တရက်ကို၄နာရီလောက်ပဲအေးရနေ့လည်ပြန်မအေးတဲ့နေ့တွေအများကြီးပဲအဲ့ကြောင့်လည်းကိုပိန်သွားတယ်ဒါပေမဲ့အဲဒီမှာဘာတွေးထားလဲဆိုတော့ပိန်တာကပြန်ဝအောင်လုပ်လို့ရတယ်အလုတ်ကအခွင့်ရေးပေးတဲ့အချိန်မှာလုံမဖြစ်မယ်ဆိုတဲ့စိတ်ပေါ့နော်အဲ့ဒါလေးအလုတ်ကိုတော့တတ်နိုင်တဲ့လောက်လိဟာမှုလေးတွေလည်းရှိကောင်းရှိတယ်ဒါပေမဲ့ဟိုအတတ်နိုင်ဆုံးကိုပြင်ဆင်ပြီးတော့ပေါ့နော်ဟိုနေမြို့တွေမှာကဆိုင်ခွဲတွေတော့စဉ်းစားထားတယ်ဒါပေမဲ့ရန်ကုန်မြို့မှာတော့ကိုပိုင်ဆိုင်လေးပေါ့နော်ကိုပိုင်ဆိုင်လေးအဲတတ်တတ်ရရနဲ့အသေးချာလေးလုံမဲ့ဆန္ဒတော့စိတ်ကူးတယ်ပေါ့ကောင်းတယ်ဗလာကြီးဟုတ်ပါတယ်ကိုသူစရာကအဲမားရကြပါလေကိုလူလည်းမားတာကိုလူလည်းအကောင်းစားလူနေတော့မဟုတ်ပါဘူးဒါပေမဲ့ခဏခဏမားလို့တော့မကောင်းဘူးတော့အတွေ့အကြုံဆိုတာခဏခဏဝယ်ယူရတဲ့ဘဝနဲ့နေပြီးယူရတဲ့ကိစ္စမျိုးမဟုတ်ဘူးအဲ့တော့အဲဒီချိန်မှာလာရင်အကောင်းဆုံးရည်တည်နိုင်ပြီဖြစ်တဲ့အတွက်ဝမ်းသာတယ်ရဲဘော်ဆက်လို့ဟုတ်ကျေးဇူးပါကိုပေါ့ကြီးကျေးဇူးပါဒီထောက်ပတ်တမင်းလေးလောက်တာပေါ့နော်လောက်တာဒီမလေးကအဲစိတ်ထဲမှာဝမ်းပါတယ်ပီတိဖြစ်တယ်ငါ့ကိုချစ်တယ်အဲ့ခါကျငါ့ကိုအစီပြေတယ်ဆိုကိုအစီပြေတာနဲ့အတူတူပဲရင်ထဲမှာအာပီတိအရန်ဖြစ်တာဆိုတော့အဲနောက်ပြီးတော့ငါ့ကိုထောမတ်ထမင်းလေးကိုစားတယ်လေထားစားတယ်ငါ့ကိုပြောပြတယ်ဓာတ်ပေါက်ပဲချိန်ထောမတ်ထမင်းမချိန်ဒါပေမဲ့ထောမတ်ထမင်းကိုစားလိုက်တဲ့အချိန်မှာတပကံလုံးကိုဝါတယ်ကိုဝါလည်းမသိဆိုတော့အော်ဒီတော့ငါ့ကိုရာအမလည်းပါပါလို့ကိုရဲ့အမရဲ့ဟာလားရောက်ပါရဲ့ရောက်ပါရဲ့အဲသုံးယောက်စလုံးချီးကျူးတယ်လို့အမကိုလည်းပြောပေးပါ
ဆိုပမာဏအောင်ကြိုက်သွားတယ်နောက်မှထပ်မှာကောင်းတယ်အဲဒီဘွားကဘွားကဘေးကကွာလတီကဒီကပရိုဖက်ရှင်နယ်ဖြစ်နေပြီဆိုတော့လေဟုတ်ပေါင်းမြပါပါဟုတ်မင်းရဲ့ဗီဒီယိုနောက်လုပ်ချက်မှုတွေကိုလူစားပြီးတော့နိုင်အောင်လုပ်ဖို့နော်ဟုတ်ပါကျမ်းသာအောင်ကြီးပွားအောင်ကြီးလေးကျမ်းသာကြီးပွားရင်ဥမာကျမ်းသာကြိုးပွားလို့ဆိုတော့ဒီပြပါလိုက်တယ်ဒီသားစုကိုပြင်နိုင်တယ်တကယ်ပေါင်းသေးတယ်ရောကိုလို့ပူညီနိုင်တယ်မဲဆွေတွေကိုပူညီနိုင်တယ်လူတွေကိုပူညီနိုင်တယ်ဟလာပဒနာအကျိုးဟလာပဒနာအကျိုးတိုင်းကျုပ်ပြည်ကျောင်းကိုလုံးနေတယ်ကျေးဇူးကျမ်းသာကိုကြိုးစားပါမယ်ကျေးဇူးဟုတ်သမအောင်ဆုံးကိုဒီကနေပြီးတော့အခုဒီထက်ပိုပြီးတော့ဝင်ငွေတွေပေါ့ရလာပြီဆိုတာနဲ့ကိုဒါအခုကိုတို့ကခုနပြောတဲ့လုပ်ငန်းကိုနည်းနည်းလေးကြီးလာတဲ့အတွက်ကိုတို့အရင်းအီးလေးတွေကအဲ့လိုပေါ့ပြန်ပြန်စိုက်ရတဲ့လုပ်ငန်းကိုတို့ဝယ်ရတာချမ်းရတာအများကြီးရှိအောင်အဲ့ထက်ပိုပြီးတော့ကိုတို့အဆင်ပြေလာစုမိဆောင်နေလို့ဆိုတော့ကိုပထမအောင်ဆုံးနံပါတ်1ကကိုအကျွေးတွေဆက်ကိုပထမအောင်ဆုံးကိုလူပညာလုပ်ကိုစားလုပ်ခဲ့ကိုပြောခဲ့ကိုပေးရမယ့်သူတွေအများကြီးရှိတယ်အဲ့တော့အစဉ်ပြေတဲ့လူတွေရှိသလိုမပြေတဲ့လူတွေရှိတယ်သူတို့ပြေပြေမပြေပြေကိုကကိုနေတိုင်းကိုဆုတောင်းတာကိုအကျွေးပြင်းစင်တဲ့ဘဝရောက်ဖို့ပဲကိုဆုတောင်းတယ်ကိုမိသားစုအတွက်ကိုအဲ့တော့ကိုဒီထက်ပိုပြီးအစဉ်ပြေလာကိုအကျွေးတွေစားတယ်